ရှင်ဟောင်းခရမင်ချန်ခန်းကြီး30ခန်းငယ်29မှာဆိုလို့စီငါတို့ရိုဒီငါအတန်ကိုနားထောင်ပြီးငါနောက်သူလိုက်ကြမယ်လို့ပြောရတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကခရစ်တော်ရဲ့အတန်ကိုနားထောင်ဖို့ကျွန်တော်တို့ဒီအချိန်မှာဘုရားရှင်အတန်ကိုနားထောင်ဖို့လူအပ်နေတဲ့ခေတ်ကာလဖြစ်ပါတယ်ဘယ်ခေတ်ကာလမှမဆိုဒါအမြဲတမ်းလူအပ်နေတာဖြစ်ပါတယ်ကျွန်တော်လူရယ်လို့စဖြစ်လာတယ်ဒီကဘာဦးစရနေမှာတော့ဓမ္မဟောင်းဓမ္မသစ်ဘယ်ကာလပဲဖြစ်ဖြစ်အသိတော်ခေတ်ကာလဘယ်ကာလပဲဖြစ်ဘုရားရှင်အတန်ကိုကြားဖို့လိုပါတယ်ဘုရားရှင်ကျွန်တော်တို့အမြဲတမ်းစကားပြောနေပါတယ်တချို့ကတော့ပြောတယ်ဒီနေ့ခေတ်ကကျမ်းစာရေးတာဆုံးနေသွားပြီဘုရားရှင်ကကျမ်းစာနဲ့ပဲစကားပြောမဟုတ်ရပါဘူးဟိုဘုရားရှင်ကဒီရေးထားတဲ့ကျမ်းစာတမျိုးတည်းစကားပြောတယ်ဆိုတဲ့အရာကိုဘယ်မှမတတ်သိမတွေ့ရပါဘူးဆိုတော့ဘုရားရှင်ကဒီနေ့လူတွေကိုစကားပြောတဲ့နီလန်16နီလန်ရှိတာဖြစ်ပါတယ်။တမန်ကျမ်းစာတခုဟိုဒီ16ခုထဲမှာတခုဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ကကျမ်းစာကိုလေ့လာဖို့လည်းလိုတယ်။ဒါဘုရားရှင်ကရေးထားတဲ့နှုတ်ကပတ်တော်စကားဖြစ်ပါတယ်။နောက်တခြားဘယ်နီလန်တွေစကားပြောလဲ။ဘုရားရဲ့အတန်ကိုကျွန်တော်တို့ဘယ်လိုနားထောင်နိုင်မလဲ။ဘုရားရဲ့အတန်ကကျွန်တော်တို့စိတ်ရဲ့အတန်ကဒါမှလို့ရှိရင်ယန္တုမာနရဲ့အတန်လားဆိုတော့ကျွန်တော်တို့ဘယ်လိုပိုင်းခြားမလဲ။ဒါတွေလက်တွေ့ကျလေ့လာပြီးကျွန်တော်တို့ကခြိတမ်းမှာဖြစ်ပါတယ်။ကျွန်တော်တို့ကသိုးတွေဖြစ်တဲ့အချိန်မှာသိုးထင်းရဲ့အတန်ကိုနားထောင်တတ်ဖို့နောက်ငါအသိုးထင်းရဲ့အတန်ကိုကျွမ်းဖို့ငါအတန်ကိုကျွမ်းတယ်ဆိုတော့တကယ်အကျွမ်းဝင်ဖို့ကျွန်တော်တို့ကသင်ယူရမှာဖြစ်ပါတယ်ဆိုတော့ခေတ်ဆက်ဆက်သမိုင်းဆက်ဆက်ဖျားရဲ့လူတွေဒီတမချန်းဆက်မှာပါတဲ့ခေတ်ဆက်ဆက်သူတွေရောဟိုဂျိုင်းချန်းဆုံးသွားတဲ့အထိနောက်ပြီးလို့ရှိရင်သမိုင်းဆက်ဆက်ခရီးရန်သမိုင်းကျောင်းမှာသူတွေရောဖျားရဲ့အတန်မျိုးစုံကြားခဲ့ကြတာဖြစ်ပါတယ်ဆရာကြီးလော်ရန့်စ်ကာနီဟမ်တို့ဆရာရေဟတ်ဘွန်ကီတို့မှာအစားအများဆုံးသောသူတွေကဖျားရဲ့အတန်ကိုကြားပြီးလှုပ်ရှားတာဖြစ်ပါတယ်ဒီနေ့ဖျားရှင်အတန်ကိုနားထောင်မှုရကျွန်တော်တို့ prophetic revolution prophetic school ကိုဖိတ်ခေါ်ချင်တာဖြစ်ပါတယ်ကျွန်တော်တို့ရဲ့အပတ်စဉ်ကျမ်းစာသင်တဲ့နေရာတွေမှာရောကျွန်တော်တို့ဒီ internet online အသင်းကိုသင်လို့ရပါတယ်ဖျားရှင်ရဲ့ကိုယ့်အတ္တမှာဘယ်လိုလက်တွေ့ကျကျစကားပြောမလဲကိုဖျားရဲ့အတန်နဲ့ဘယ်လိုရင်းနှီးကြောင်းပြီးရှောက်လာမလဲဖျားကမိတ္တဟာရောလိုချင်သောဖျားဖြစ်ပါတယ်ကျွန်တော်တို့ဖျားရှင်နဲ့ဘယ်လိုရင်းနှီးကြောင်းဝင်စားရှောက်လာမလဲဆိုတာသင်ယူရတာဖြစ်ပါတယ်အဲအားကြောင့်မလို့တကယ်လိလာခြင်းနဲ့တကယ်စာငတ်တယ်ဆိုလို့ရှိရင်ဆက်သွယ်လိုက်ပါဖုန်းဆက်လိုက်ပါကျွန်တော်တို့ရုံးဖုန်းနံပါတ်ကတော့3933535353ဖြစ်ပါတယ်3933535353ဖြစ်ပါတယ်ကျွန်တော်စီစာရေးပါဖုန်းဆက်ပါကျွန်တော်တို့စီခံရတာဒါဖျားရဲ့ဂျေဇုရောအကြောင်းပဲဖြစ်ပါတယ်ကျွန်တော်နှလုံးသားကတော့လူတွေကိုဒီနက်နေတဲ့နှုတ်ကပတ်တော်တွေကိုဝေငှဖို့ပဲဖြစ်ပါတယ်သင်ဖျားရှင်ကောင်း